kampında kisa bu tanılama yin wei dong kan de kisa so le ha do bu kai kan shin go dai bi du li go dai bu tai ja la ba ga tin ja la ba ga tanu lo ga lu thong lu mi nya ne ni tanu lo bu song yo ta ma phit ba le a ye yu sa shin ne tanu lo a ye yu ba ga me a thu chi lo dong sa shin ne tanu lo bu dong kan bi le tanu lo si si twa ba me ပြည်လူရှိရဲ့ဒီမီဇိုရမ်ပြည်နယ်နဲ့မှာရှိတဲ့ချင်းကြီးရဲ့မှတ်ပုံတင်ကိစ္စပါတော့ဒီလူထုံးလူမျိုးများနဲ့အညီဒီတန်ယုံမီမှာဟိုမှာပဲနေနေပြီးတော့မိဘတပါးကမြန်မာနိုင်ငံသားဖြစ်တယ်ဟိုမှာမွေးဖွားခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်လို့ရှိရင်တန်ယုံမီနဲ့ချိတ်ဆက်ပြီးတော့မွေးဖွားစီရင်ယူပြီးတော့မြန်မာပြည်ကိုပြန်လာလို့ရပါတယ်ဆိုတာဒါလည်းပဲလူထုံးလူမျိုးများနဲ့အညီလုံးဝမှတ
ူရှိရင်အထောက်အထားရှိရင်တော့ဒါတွေလည်းဆောင်ရွက်လို့ရပါတယ်ဆိုတဲ့အားဖြင့်ကျွန်တော်အနေနဲ့ဖြည့်ချင်ပါတယ်